ပရိတ်သတ်များအားလုံးမင်္ဂလာပါဆယ်လီဘတ်စီတကနေပြပရိတ်သတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရတယ်ဆယ်လီဘတ်အစီအလေးကနေပြတော့တပတ်တွဲမှာရရှိထားတဲ့အနုပညာသတင်းတွေတပတ်တွဲမှာထွက်ရှိထားတဲ့သတင်းအစ်တစ်အကြောင်းကိုပြပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့အစီအစဉ်လေးကိုလည်းအခုပဲစထိုင်မှာပင်ခင်ဗျာဟုတ်ကဲ့ပါပထမအဦးဆုံးပြပြပေးမယ့်အနုပညာသတင်းလေးကတော့အော်တိုဘာလ15ရက်နေ့ကဂျင်ပါခဲ့တဲ့ Asian Academy Creative Awards ပြပွဲအကြောင်းမှာ အဲ့တော့အဲ့ဒီစူပီးပွဲမှဆိုလို့ရှိရင်တော့အတိုင်းနိုင်ငံအသီးသီးကနေပြီးတော့ national winner တွေကိုကြီးညာသွားပါတယ်။အဲ့တော့ကျွန်တော်တို့မြန်မာနိုင်ငံကလည်းဒါဂုံရွှေဆောင်နဲ့ရရှိထားတဲ့ national winner တွေအချောင်းကိုအခုပဲပြောပြပေးခြင်းပါတယ်။အဲ့တော့သတင်းအိမ်ရုပ်ရှင်သကားလေးကဆိုလို့ရှိရင်တော့စု၃ဆုဆုကုရခဲ့ပါတယ်။အဲ့ဒီစု၃ဆုကတော့ best feature film နောက်တစ်ခါ best director best actress and supporting role ဒီ၃ဆုပါ။မင်းသားခါရာကတော့လောကဂျိုဝိုင်းဇလန်တွင်နဲ့ best actor in a leading role ဆိုတဲ no su su ba, su su ့ဆုကိုဒါ national winner ဆုကိုရရှိထားတယ်နောက်တစ်ခါ lead actress ဇလန်းဝရဆိုလို့ရှင်တော့ဆုလေးစုကိုရရှိထားတာပါအဲ့ဒီဆုလေးစုကတော့ band young che က best actress in a leading role နဲ့ national winner ဆုကိုရပြီးတော့ best thinking ဆု best cinematography best drama series ဆုတွေကိုအသီးသီးဒါ national winner တွေအဖြစ်ရရှိထားတာဖြစ်ပါတယ် shuffling မှာဆိုလို့ရှိရင်တော့ dear father doppee ဆိုတဲ့အတာရုပ်တန်ဇလန်းတို့လေးကကျွန်တော်တို့ best short film contest မှာရရှိထားပြီးတော့ best original screenplay မှာဆိုလို့ရှိရင်တော့ yuri yoshin zakaji ကရရှိထားတာဖြစ်ပါတယ်အဲ့တော့အခုပြောပြသွားတာတွေကတော့ autobalance 19ရင်းကြီးကပြုလုပ်ခဲ့တဲ့ asian academy creative awards မှာဒါကြီးညာသွားတဲ့မြန်မာနိုင်ငံက national winner တွေဖြစ်ပါတယ် အဲ့တော့နောက်တစ်ခုအနေနဲ့လေကျွန်တော်တို့ဒါ7နှစ်ပြည့်ဝတ္ထန်ရုပ်ရှင်ပွဲတော်ရဲ့စုပေးပွဲအကြောင်းကိုပြောပြပေးပါပါ7နှစ်ပြည့်ဝတ္ထန်ရုပ်ရှင်ပွဲတော်ရဲ့အာဒါအခမ်းအနားလို့ဆိုလို့ရှိရင်တော့အော်တိုမက်70နှစ်ကနေပြီးတော့70နှစ်အထက်ဒါအွန်လိုင်းမှာပဲ9ရက်တਿੱတိကျင်းပသွားတာဖြစ်ပါတယ်အရင်နှစ်တွေကဒါရုပ်ရှင်ရုံကြီးမှာအဲကျင်းပနေကြဖြစ်တဲ့ဝတ္ထန်ရုပ်ရှင်ပွဲတော်ကိုတော့ဒီနှစ်မှာကျွန်တော်တို့ COVID-19 အဲယောဂအခြေအနေကြောင့် online ကနေပြီးတော့ပဲဂျင်းပါခဲ့ရတာဖြစ်ပါတယ်အဲ့တော့ online ကနေပြီးတော့ဂျင်းပါมาပဲကျွန်တော်တို့နိုင်ငံပေါင်း20ကျော်ကဓာတ်ရွေးချယ်ချက်သူတွေပါဓာတ်ဝင်ရောက်ကြီးစုလို့ရတဲ့အခွင့်အရေးတစ်ခုကိုလည်းအာဓာတ်ရရှိခဲ့တာဖြစ်ပါတယ်အဲ့တော့ออโตบัလန်ဆက်ရှင်နီးကတော့စုတွေကိုဂျင်းညာသွားပြီးဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ Watan Competition န e, ဲ့ Image Competition ဆိုပြီးတော့နှစ်ခုကိုဓာတ်ပြိုင်ပွဲနှစ်ခုကိုဂျင်းပါပြီးခဲ့တာပါအဲ့ဒီထဲကစုတွေဒီရရှိသွားတဲ့စုတွေကတော့ audience award မှာဆိုလို့ရှိရင် a romance retrospect, e so re, a no, like no so retrospect ပြီးခဲ့တဲ့ဇလန်အချင်းဆိုတော့ရုတ်တံဇလန်တူကရရှိခဲ့ပါတယ်။ပြီးတဲ့အခါမှာ best acting award ဆိုလို့ရှိရင်တော့ Lake Samartie နှွေနှောင်းရက်ဆိုတော့ဒါရုတ်တံဇလန်တူကနေပြီးတော့သီရိမေသူကရရှိခဲ့ပါတယ်။နောက် activist award for young filmmaker ဆုအတွက်ဆိုလို့ရှိရင်တော့ Return to Center ပို့သူထံပြန်ပေးပါဆိုတော့ရုတ်တံဇလန်တူကရရှိခဲ့ပါတယ်။ now emerging competition မှာဆိ uka, ten, ုလ uh, ို့ရှိရင်တော့ best cinematography award ကို22ရုပ်တန်ဆက်လန်းတို့ကတက်စီတူဘိုကရရှိခဲ့ပါတယ်။ now emerging competition မှာပဲ best creative sound award ကိုတော့ The Rest လုံကရရှိခဲ့ပါတယ်။ emerging competition မှာပဲ emerging filmmaker award ကိုတော့ Queen of Trash ကရရှိခဲ့ပါတယ်ခင်ဗျာ။ပြီးတဲ့အခါမှာတော့ now that a uh, best short film award ကိုဒါ h or u လ so, ူငယ်ခြ ga, ေခ e ြားဆိုတော့ဒါရုတ်တန်ဇလန်းတို့ကရရှိခဲ့ပြီးတော့ best documentary film award ကိုတော့ no laughing matter ရေစရာလို e, so, ့တော ga, ့မထင်ပါနဲ့ဆိုတော့ရုတ်တန်ဇလန်းတို့ကရရှိခဲ့ပါတယ် new fashion award ကိုတေ e ာ့ band vibe ကရရှိခဲ့ပါတယ် now best cinematography award က so, ိုတေ ga, ာ e ့ nanda ဆိုတဲ့ရုတ်တန်ဇလန်းတို့ကရရှိခဲ့ပြီးတော့ best creative sound award ကိုတော့ estate အမွေဆိုင်နည်းမြေးဆိုတော့ရုပ်တံဇလန်းတို့ကရရှိခဲ့ပါတယ်။ဒါ့အပြင် special mention from jury ဆိုတော့ဒါဆုနှစ်ဆုကိုတော့ mountain camp နဲ့ meguru goose around camp around ဆိုတော့ရုပ်တံဇလန်းတို့နှစ်ခုကနေပြီးတော့ဆုခုရရှိခဲ့ပါတယ်ခင်ဗျာ။ နောက်ထပ်ပြပြပေးမိအနှုပညာတရင်ကတော့အခုလိုမျိုးကျွန်တော်တို့အိမ်မာနေရတဲ့ကာလမှာရုပ်ရှင်တွေနဲ့ဝင်းနေတဲ့ကာလမှာရုပ်ရှင်ချစ်ပရိသတ်တွေအတွက်တရင်ကောင်းလေးတစ်ခုကိုပြပြပေးမှာပါအဲ့ဒီတရင်ကတော့ Smile ရဲ့ Smile Online ရုပ်ရှင်ရုံဆိုတဲ့ application ပဲဖြစ်ပါတယ်အဲ့တော့ဒီ application ကိုအော်တိုဘာလ22ရက်နေ့ကစပြီးတော့မိတ်ဆက်လိုက်ပါပြီအဲ့ဒီမိတ်ဆက်ပွဲနေ့မှာပဲစုမဲတွေလည်းအများကြီးဖောက်ပေးခဲ့ပါတယ်အဲ့တော့သူတို့ ဒီ Smile Online ရုပ်ရှင်ရုံဆိုတဲ့ application ကနေပြီးတော့ဒါယုံတင်ဇက်ကားတစ်ခုကို1000ပြည်တဲ့တွေကကြည့်ရှုလို့ရမှာဖြစ်ပါတယ်။အဲ့ဒီဇက်ကားကို download ဆွဲထားလို့လည်းရတယ်လို့သိရပါတယ်။အဲ့တော့ပထမဦးဆုံးဇက်ကားအဖြစ်ကတော့2018ခုနှစ်ကရိုက်ကူးခဲ့တဲ့ Gayet River He ဆိုတဲ့ဒါရုပ်ရှင်ဇက်ကားကိုပြည်တဲ့တွေကိုမြိဆက်ပေးခဲ့ပါတယ်။အဲ့ဒီဇက်ကားတွေမှာဆိုလို့ရှိရင်တော့ Lumen, Cassie Tu, ဖြိုးမေစု, Thu Aung, San Thu, ထပ်အောင်ဆိုင်,မောင်မောင်အေးခိုင်းတင်တီ smile จีเล่เลออูบันฟิวเน่พูพွင့်ทခင်นูကပါဝင်တင်ယုတ်ဆောင်ထားပါရယ်ဒါရိုက်တာ కూ โซအာယုဥ်ကရိုက်ကူးပေးထားတာဖြစ်ပါရယ်အဲ့တော့အခုလိုမျိုးကျွန်တော်တို့ stay home color มาဆိုလို့ရှိရင်บวะอมอริดีเด็ดปูပြီးတော့ပြင်ရအောင်လို့ကျွန်တော်တို့ smile ကတော့ smiling online ရုပ်ရှင်ကို application ကိုအခုလိုမျိုးပဲ make เสร็จခဲ့ပါရယ်ခင်ဗျာ နောက်ထပ်ပြပြပေးမယ့်อนุปัญญาตะเถนလေးก็ Director เนี่ยยกชินพันธีตูတွေအတွက်ตะเถนกองนี้ตะคู่ขึ้นมาบา9นาทีซาแซลันตูအတွက် Color Ray พวกก็นี่ปิ๊ด Director เนี่ยยกชินพันธีตูတွေขอนี่ล่ะไปဖြစ်ไปได้อ่ะอ้าว9นาทีซามาบาริย้ายไปได้มั้ยเลยสร้อจึนโล LBTQ โลขอได้ Lesbian Bisexual Transgender Queer ไอ้อะမျိုးตะมี่ฤิเจ้าของลูรุเอา ပိုပြီးတော့အမြင်ကျယ်လာစေဖို့အခုနပြောတဲ့9မိနစ်စာဇလန်းတို့ကိုရိုက်ကူးတင်ဆက်ပေးရမှာဖြစ်ပါတယ်ဒီအစည်းအဝေးလေးမှာပါဝင်ခြင်းတယ်ဆိုရင်တော့အော်တိုဘာလာ25ရက်နေ့နောက်ဆုံးရှင်းထားပေးရမှာဖြစ်ပါတယ်အဲ့တော့ကြာချင်း9မိနစ်ရှိတဲ့ဒီပညာပေးဇလန်းတို့တစ်ခုအတွက်ဆိုလို့ရှိရင်တော့ LGBTQ အမျိုးသမီးတွေအကြောင်းကိုပိုပြီးတော့အမြင်ကျယ်စေတဲ့ဇလန်းပြရမယ်နောက်တစ်ခါ LGBTQ အမျိုးသမီ male, းတွေနဲ့မိသားစုလက်ခံမှုအခြေအနေကိုထင်ဟပ်တဲ့ဇာတ်လမ်းပြရမယ်။နောက်တကအခုလိုမျိုး COVID ကာလအတွင်းမှာ LGBTQ အမျိုးသမီးတွေရဲ့အခြေအနေကိုတင်ပြထားတဲ့ဇာတ်လမ်းပြရမယ်။အဲ့ဒီအချက်သုံးချက်ထဲကနေပြီးတော့အနည်းဆုံးတစ်ချက်နဲ့တော့ guide မှုရှိတဲ့ဇာတ်လမ်းတူအဖြစ်ဒါပုံဖော်ဖန်တီးရမှာဖြစ်ပါတယ်။ရှောက်လာတဲ့အခါမှာလေဒါရိုက်တာဒါမှမဟုတ်ရင်ဖန်တီးသူရဲ့ကိုယ်ရေးအချက်လက် เซ็นยอนตามาหม่อมย์ไดเรคเตอร์ရဲ့အမြင်နဲ့ဥတီချက်ရိုက်ကူးမဲ့အချိန်တိုင်းလိုင်းဘတ်ဂျက်ဒါတွေကို haintweet.mo@colorable.org ကိုဒါပေးပို့ပြရမှာဖြစ်ပါတယ်အဲ့တော့ออโตบัล25ရက်นี้နောက်ဆုံးท้าပြီးတော့ဒီ9 minutes อ่ะคุณน่ะပြောတယ် LGBTQ ဒါအမျိုးသမီးတွေအចောင်းကိုပုံဖော်ထားတဲ့ဇာတ်လမ်းတူအတော့ပေးပို့ရှင်ပြိုင်လို့ရတယ်ဆိုတာကိုကျွန်တော်တို့ Celebrate Season 咖နေပြီးတော့တင်ပြတင်ဆက်လိုက်ပါတယ်ခင်ဗျာ နောက်ထပ်ပြပြပေးမိအနှုပညာတည်ရင်ကတော့ active noun ဆိုတဲ့ရုပ်တန်ဇာလန်ရဲတခုအကြောင်းပဲဖြစ်ပါတယ်။အဲ့တော့ active noun ဆိုတဲ့ရုပ်တန်ဇာလန်ရဲကိုတော့ director ညိုမင်းလွင် ਨੇ လာလာကြည့်တော့ကနေပြီးတော့ပူပေါင်းဖန်လ í ထားတာဖြစ်ပါတယ်။အဲ့တော့လာလာကြည့် application မှာကြားခဲ့မှာကြည့်ရှုရမှာဖြစ်ပါတယ်။ဒီထဲမှာဆိုလို့ရှိရင်ဒါမင်းသားမင်းသမီးအတိတ်တွေပေါ့ပြောရမယ်ဆိုရင်ညနေသစ်သေယုတ်ဆောင်တွေကိုအများဆုံးတွေ့ရမှာပါ80ရာခိုင်နှုန်းကိုညနေသစ်သေယုတ်ဆောင်တွေ ਨੇ အဲဒါပူပေါင်းဖန်လ í ထားတာဖြစ်ပါတယ်။အဲ့တော့ ဒီ active noun ဆိုတဲ့ရုပ်တံဇလန်တွေအချောင်းကအငြင်းတဲ့ active noun ပြနေတဲ့ဒါလူလောကမှာမရှိတော့တဲ့သူတယောက်ရဲ့ Facebook account တစ်ခုအကြောင်းကိုပုံဖော်ပြီးရိုက်ကူးထားတဲ့ရုပ်တံဇလန်တွေတခုဖြစ်ပါတယ်။ဒီထဲမှာဆိုလို့ရှိရင်တော့ဆောနီအဖြစ်မင်းတော်ဝင်၊ကန်သာအဖြစ်အောင်ဆန်းမြင့်၊လက်ပြအဖြစ်စုထက်၊အေတိုးအောင်အဖြစ်ထိုက်ဝရနိုင်၊လင်းထက်အဖြစ်ဝေဖြူ၊မိုးအဖြစ်ပန်းပန် အိုင်းချင်းရဲ့ tra ဖြစ် kindred suit line တက်သားစုစံမေယူအဖြစ်ရမုံနောက်တူမအဖြစ်နေကြာခင်ခင်အဲတရုပ်ဆောင်အစ်စ်တေပါဝင်ထားတာပဲဖြစ်ပါတယ်အဲ့တော့ active noun ဆိုရဲရုပ်တန်ဆန်လန်တွေကမကြခင်မှာဒီ la la ji application မှာဘယ်လိုမျိုးပုံဖော်ရိုက်ကူးမလဲဆိုတာကိုတော့ active noun ဆိုရဲ page မှာပရိတ်သတ်တွေကထပ်ပြီးတော့တွားပြီးတော့စူးစမ်းလေ့လာလို့ရပါတယ်ခင်ဗျာ နောက်ထပ်ပြောပြပေးမယ်အนุပညာသတင်းလေးကတော့ဒါ Inya Center မှာစေတနာဝန်ထမ်းလာလုပ်ဖို့ခေါ်လိုက်တဲ့ Sign C Twin Khan ဆိုတဲ့အนุပညာသတင်းပဲဖြစ်ပါတယ် Sign C Twin Khan ကတော့အခုလိုမျိုးအာဒါရိုက်ကူးရေးတွေမလုပ်ရတဲ့အချိန်ပြီးတော့အလုံး Stay Home ကာလနေနေရတဲ့အချိန်မှာဆိုလို့ရှိရင်တော့ Inya Center မှာဒါ volunteer အဖြစ်တွားရောက်ထမ်းဆောင်နေတာပဲဖြစ်ပါတယ်အဲ့တော့ သူနဲ့အတူတူလာလှုပ်ခြင်းနဲ့ဒါ volunteer လှုပ်ခြင်းနဲ့သူတွေကိုလဲခေါ်နေပါတယ်သူရဲ့ page မှာဆိုလို့ရှိရင်ဒါ INA center ကဒီ volunteer coordinator facebook link လေးကိုလဲပေးထားပါတယ်အဲ့တူအသိဝန်သားသူတွေအနေနဲ့အခုနပြောလဲစိုင်းစီတွင်ခန်းရဲ့ page မှာပဲဖြစ်ဖြစ် INA center ရဲ့ facebook page မှာပဲဖြစ်ဖြစ်အာဒါဝင်ရောက်ရှောက်ထားနိုင်နေဆိုတဲ့အကြောင်းကိုကျွန်တော်တို့ celebrate အစီအစဉ်ကနေပြီးတော့တင်ပေးတင်ဆက်လိုက်ပါတယ်ခင်ဗျာ နောက်ထပ်ပြပြပေးမယ့်အမှုပညာတဲ့ရင်ကတော့ဝမ်းနေဘူးကောင်းတဲ့အမှုပညာတဲ့လေးပဲဖြစ်ပါတယ်။အော်တိုဗလာ23ရင်းနစ်မနက်မှအစောတော်သယုတ်ဆောင်မင်္ဂလာအခမ်းနာမှုဥယျံပိုင်စိုးဟာ Covid-19 ကြောင့်꽌လွန်သွားတယ်လို့ကျွန်တော်တို့ဝမ်းနေစွာနဲ့ကြားသိခဲ့ရပါဗါတယ်။အဲ့တော့သူ့မှာယောဂအခမ်းရှိပြီးတော့အော်တိုဗလာ23ရင်းနစ်7နှစ်7မိနစ်မှာပဲ Covid-19 ကြောင့်ဒါ꽌လွန်သွားတယ်လို့ သိရတဲ့အတွက်ကျွန်တော်တို့ सेलिब्र တ်အဖွဲ့သားတွေကအထူးပဲဝမ်းနေကြည်ခွင့်မိပါရခင်ဗျာ။ခေါင်းရဒုက္ခရီကိုလာပါစေလို့လည်းကျွန်တော်တို့ सेलिब्र တ်အဖွဲ့သားတွေကထပ်ပြီးတော့စုမုံကောင်တောင်းပေးပါရ။ဒီတစ်ခါမှာတော့ सेलिब्र တ်အစီအစအကနေပြီးတော့တင်ဆက်ပေးနေကြတဲ့အတိုင်းပဲကျွန်တော်တို့တပတ်တွင်းမှာထွက်ရှိထားတဲ့သတင်းအစ်တတွေအကြောင်းကိုပြပြပေးပါပါ။အဲတော့ပထမဦးဆုံးအနေနဲ့အော်တိုဘာလာ16ရက်နေ့ကထွက်ရှိထားတဲ့ Music Video အစ်တတစ်ခုအကြောင်းကိုပြပြပေးပါမယ်။အဲ့ဒီ Music Video ကတော့ lonely ဆိုတဲ့ music video ပါရော်ရွက်ကတည်ဆူထားပါတယ်ရော်ရွက်နဲ့ဟန်လေးတို့ကပါဝင်တေးဥဆောင်ထားပါတယ်ဒီတချင်းလေးကတော့အသေးကွဲနေတဲ့သူတွေတောက်ချစ်သူနဲ့ပြက်သွားလို့ဖီကျင်းနေတဲ့သူတွေပြီးရဲ့ခါမှာအသေးကွဲတချင်းတွေကိုပါနားထောင်ကြည့်တဲ့သူတွေအတွက်ဒါကြိုက်နှစ်သက်တဲ့တချင်းကောင်းလေးတစ်ပုဒ်ဖြစ်ပါတယ်အဲ့တော့ရော်ရွက်နဲ့ V7 Entertainment ရဲ့ Page မှာသွားပြီးတော့ကြည့်ရှုခံစားလို့ရပါတယ်ခင်ဗျာနောက်ထပ်ကတော့ဖြူဖြူကျော်သိန်းရဲ့ အလွမ်းပုံပြင်ဆိုတဲ့ music video လေးကအောက်တိုဘာလ18ရက်နေ့မှာထွက်ရှိထားပါတယ်။အဲ့တော့ဖြူဖြူကျော်သိရဲ့ဆိုနေကြပုံစံနဲ့ဗာဒီများဒီအလွမ်းပုံပြင်ကကြွားသွားမလဲဆိုတာကိုတော့ဖြူဖြူကျော်သိရဲ့ page မှာကြွားရောက်ခံစားကြည့်ရှုလို့ရပါတယ်ခင်ဗျာ။